มิงลาပါရှင်มิงลาပါอ่าဒီနေ့မှာဆိုရင်ဟိုဘောက်ကောက်လေးလောက်มาဖြစ်ပါတယ်အဓိကဒီမျိုးတသားမင်းမင်းလေးရှိတဲ့အိမ်အတွက်ကိုအဓိကရည်ရွယ်ပြီးတော့ဟိုဘောက်ကောက်လုပ်ပြပါဖြစ်တယ်အဲ့ဒါဒီနေ့ကသူစက်စက်ပါတော့လေ့ကျင့်နေမှုတစ်ချင်းလေးတစ်ပုံနဲ့အားလုံးလုပ်ပြပါဖြစ်တယ်အဲ့ဒါတစ်ချင်းလေးကကြာနေကြရတော့အားလုံးငါးမိနစ်ပဲကြာမယ်ဒါပေမဲ့ကယ်လိုရီအရင်ပန်းမယ်တော့အိ
homesick ဖြစ်တဲ့ driver မိသားစုရဲ့ အားလုံး တူတူ ဆော့လို့ရအောင် walk out ကစားနည်းလေး ကစားမယ် bad guys ရဲ့ တချင်းနဲ့ အားလုံး walk out လုပ်ပြီး ကစားမှာ ဖြစ်ပါတယ် ခဲ့ like တော့ ကစားကြပါအောင် နော် See what she sees, but maybe it's 'cause somewhere in your car.